ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးဟုတ်ကဲ့ဆရာကြီးအခုမေကွန်ရှင်ကဖာရီဒါအကောင့်အမိတာပါဟုတ်ပြီသူမေးထားတာလေးကဆရာကြီးရှင်နဲ့အမေနာမည်ကဒေါက်ခင်ထေးမြင့်ပါတဲ့ဟုတ်ပြီအသက်က63နှစ်ပါတဲ့63ဟုတ်ပြီဟာမိခိုးတဲ့အခုကိုယ်လေးချိန်190ရှိပါလေညားတယ်နော်ဟာအခုထိုင်းမှာနေပါတယ်တဲ့ဟုတ်ပြီ52နှစ်မှာသွေးဆုံးပါတယ်တဲ့ဒါပုံမှန်ပါပဲဟုတ်ကဲ့အခုတဲ့ခါရိုးပွားနေပါတယ်တဲ့အဲ့ဒါလေအကျော်တွေနဲ့အဆက်တွေစားကြတာဟုတ်ဟုတ်ကဲ့ဆရာဝင်ပြဓမ္မန်ရိုက်ကြည့်လို့သိရတာပါတဲ့ဟုတ်အမေကတဲ့အိယာထရင်နဲ့စအိုဝမှာတအားနာပါတယ်တဲ့ဟုတ်ပြီခလေးမွေးလို့ညှင့်ရတယ်လို့မျိုးနာတာပါတဲ့ဟုတ်ပြီချက်ချင်းလဲတဲ့မထိုင်နိုင်ပါဘူးတဲ့အိယာဘဝနေတဲ့လမ်းလျှောက်ဖို့တဲ့အချိန်တနာကြီးလောက်ယူရပါတယ်တဲ့အတွင်းလေကောင်းရှိပုံရတယ်ဟုတ်ကဲ့ဆရာတာသမီဖွာတဲ့အခါမှာလေဟုတ်ကဲ့တချို့ကလွယ်လွယ်ကူဖွာလို့ရတချို့ကနာကြီးနဲ့ဆိုရက်နဲ့ချီပြီးညှင့်နေရတာနော်ဟုတ်အဲ့ဒီခါမှာအမျိုးသမီးတွေရဲ့ကြောင်ဂျေဇူးတရားပြောတဲ့အခါဖမိဂျေဇူးလို့မပြောဘူးမိဘဂျေဇူးလို့ပြောတယ်ဟာအမိဂျေဇူးကပိုများတယ်လေနော်ဟုတ်ပြီအဲ့ဒီနောက်ပိုင်းမှာတဲ့ပုံမှန်သွားလာနိုင်ပါတယ်တဲ့နေလေနေခင်းနဲ့တနာကြီးလောက်လှဲအိမ်ရင်တော့ ਨੇ အဲ့လိုနာပါတယ်တဲ့ဟုတ်ပြီဝမ်းသွားရင်လဲတဲ့အမြဲတမ်းစမြင်းတုံးတွေပဲသွားပါတယ်တဲ့အဲ့ဒါကြောင့်မလို့ဟောအဲ့ဒီအတွက်ကလေဟုတ်ကဲ့ဆရာတစင်းနေပြရဲအဲ့စမြင်းပြေဘူးကဒိန်ချင်းသုံးဖို့မကြီးပြော်ကြီးဟုတ်ကဲ့သုံးခုပြောမှာနော်ဟောနံပါတ်1ကဒိန်ချင်းမရနိုင်မကြီးပြော်ကြီးဟောနောက်တရချာတရချာလောက်သီးဆုံးချင်းဟင်ဟုတ်အတီးတမျိုးတည်းချင်မုံတော့ဘူးတီးတမျိုးတည်းချင်ဟုတ်ကြောက်ဖြစ်ရွေးချင်မုံအတီးသုံးနှမျိုးတော့ရောချလိုက်တဲ့အတီးဆုံးချင်ဟုတ်အဲ့ဒါလေးကိုစားပြအောင်စားပါတို့ဟုတ်ကဲ့ဆရာစီးလဲတဲ့မထိန်နိုင်ပါဘူးတဲ့ဟုတ်အဲ့ဒါတော့အရွေရလာတဲ့အခါမှာအမျိုးသမီးကြီးရဲ့ခန္ဓာကိုယ်တိဆောက်ဖို့မို့နော်ဟုတ်တအိမ်ရကြီးတဲ့ခါကျအောက်ကိုကြားတယ်ကြားတယ်ဟုတ်ဘုရုသွားပြီးဆိုစီးအိမ်ပေါ်သွားပြီးတယ်သွားပြီးတော့တမေကိုညှစ်ထုတ်နေသူဖြစ်တာဟုတ်ဟာအဲ့တော့မထိန်နိုင်ဘူးမထိန်နိုင်တာကတော့အတားကြီးထိန်လို့လည်းမရဘူးအမျိုးသားတွေလိုလေဟာအဲ့တော့ဒိုင်ဘာတော့မဟုတ်အခုခင်မှာတော့ဒိုင်ဘာဒိုင်ဘာတဲ့တနေ့ကို၅ခုလဲရပါတယ်တဲ့ဟုတ်အဲ့ဒါသုံးပြရမှာပဲစိတ်မညစ်နဲ့ဒါပေမဲ့အဲ့လိုလဲလဲဟိုလဲရမှာပြင်လို့ရှိရင်ပိုးဝင်သွားရင်အန္တရာယ်ပိုကြီးတယ်ဟုတ်ကဲ့ဆရာကြီးခါတော့မနာပါဘူးတဲ့ဘယ်လိုနေထိုင်စားတော့ပြီးတော့လေ့ကျင့်ခန်းလေးလဲလို့ရင်ပေါ့နော်တက်တာမလဲဆိုတာတဲ့သိကြပါတယ်တဲ့ဟုတ်ပြီနေထိုင်စားတောက်တာနဲ့ပတ်သက်လို့အဓိကအစားကိုပြောချင်တယ်နော်ဟုတ်ကဲ့ဆရာကြီးအစားရတာ6မျိုးရှိပါတယ်ချူချင်းစက်ပန့်ကားငါ6ခုအဲ6ခုကြော်တယ်လှော်တယ်မိဖုတ်တယ်กินတယ်တခုဟာအဲ့တော့စီးပညာမှာအရာကြီးတယ်အာကာတရတ်လို့ခေါ်တယ်ဟုတ်ကဲ့ဆရာကြီးအဲ6ခုမှာတစ်ခုလုံးဝရှောင်းရမယ်လို့ရှောင်းမယ်နှစ်ခုနံပါတ်1ကအကျော်ဟုတ်ကဲ့ဆရာကြီးအလုံးစုံအကျော်နံပါတ်2ကအပူဆက်အဲ့ဒါကိုဖျက်ရပါမယ်အလုံးစုံကြော်စွာဟိုမှာဆိုင်ဒီမှာကြော်တဲ့အီဂျာကွေးစမှုစာဘရားကြော်လဲအကျော်ပဲဟုတ်ကဲ့ဆရာအိမ်မှာကိုယ့်အိမ်မှာကိုယ်ချက်ကြုံငါးကြော်ကြော်လဲအကျော်ပဲခလေးလေးတွေစားတဲ့ဘဘအန်တီကြီးကြီးဆိုလာကြွေးတဲ့လေပေါင်းတုပ်လေးတွေလေဟုတ်ကဲ့ဆရာအဲ့ဟာပူဆိုးတယ်ဟာငမုတ်ကြော်တို့အာလူကြော်တို့ဟာအဲ့အလုံးစုံအကျော်ဖျက်ပါနောက်ခုနအဆက်တွေကိုလျှော့လိုက်ပါဟုတ်ကဲ့ဆရာနော်အခုကအာဘူးရှာဘူးတို့မုံတီတို့တယ်မော်ဒီတောင်းတို့မာလာရှန်ကောတို့ဆိုတာကကျောင်းနေမှာရောဈေးတွေမှာရောရက်ွက်ဆိုင်တွေမှာသိကြောင်းတယ်ဟုတ်အဲ့ဒီဆိုင်နေကြည့်လိုက်ရှင်စားနေကြတဲ့ပရိသတ်ကအမျိုးသားတွေလားအမျိုးသမီးတွေလားအမျိုးသမီးတွေများတယ်အမျိုးသမီးညားတယ်အမျိုးသားအနေချင်းတော့ရှိပါတယ်ဟုတ်ကျွန်တော်အဲ့ဒီအဆက်အထူးရှောင်းပါဟုတ်ကဲ့ဆရာခုနကကြွရွနေအောင်ကြော်ထားတဲ့အကျော်ရှောင်းပါအဲ့နှုတ်ရှောင်းပါမယ်ရှောင်းတော့စားစရာမရှိဘူးလားဆိုအထူးရှိပါတယ်အဲ့တော့ဘာလဲဆိုအချင်းနဲ့အခါစားပြီးပါလို့ဟုတ်ကဲ့ပါဆရာအချင်းမှလည်းပဲဦးစားပြီးအနေစားတင်တော့ဒိန်ချင်းဒိန်ချင်းများနိုင်မကြီးဖြော်ရည်ဟုတ်ကဲ့ဆရာမကြီးဖြော်ရည်မရနိုင်တဲ့ခါပြီးဆုံးချင်းရည်ဟင်းအဲ့ဒါလေးကိုအလှဲ့ကျစားနိုင်ပူကောင်းတာပေါ့နော်ဟုတ်ကဲ့ပါဆရာနောက်အခါထဲမှာလည်းပဲနှစ်မျိုးရှိပါတယ်ပူကားဖြစ်တဲ့ကြောက်ရှာတမရေးရုပ်ကဲတို့အခါမျိုးကတော့မစားအပ်ပါဘူးဟုတ်မဲစီလီခွေးတော့နှစ်ခုမှတ်ထားလို့ရှိရင်ဆက်နှစ်ရာသီးလည်းရတယ်ပေါ်လဲပေါ်တယ်အိမ်မှာခွေတော့ပင်လိုက်ဒီဘက်တော့ဆိုက်ထားရင်ကိုတမိသားစုလို့စားလို့ရတယ်စားလို့ရပါတယ်ဟုတ်ကဲ့မဲစီလီပင်လေးဒီဘက်ဆိုက်ထားရင်လည်းပဲတယောက်ကလည်းတော့စားလို့ရတယ်ဟုတ်ကဲ့ဆရာအဲ့ဒါလေးကိုအိမ်မှာကိုအိမ်နောက်ဖေးဈေးဆိုင်တည်းစားမျိုးလို့နိုင်အရှိအိမ်နောက်ဖေးမှာမဲစီလီပင်
ခွေတော့ဘယ်နည်းဆိုင်ထားကြဆိုသိအဆင်ပြေမှာပါတဲ့ဆရာကြီးသူကလေ့ကျင့်ခန်းလေးတဲ့ဆရာကြီးလေ့ကျင့်ခန်းတော့တမီသူအထူးသဖြင့်တော့အသက်ရွယ်စကားပြောလိုက်ပြီဟော63နှစ်69နှစ်ဆိုလေ3နှစ်ဟာ63နှစ်ဟာလမ်းလျှောက်တာအကောင်းဆုံးလမ်းလျှောက်တာပဲပေါ့ဟုတ်ကဲ့ဆရာလမ်းလျှောက်မယ်နော်ပြီးရင် free hit and exercise free hit and exercise ကဆရာတို့တီဗီအနေပြတယ်လေဟာလက်တွေကိုဆက်မယ်ကွေးမယ်ဟာဆက်မယ်ကွေးမယ်အပေါ်ကိုစုမယ်အောက်ကိုချမယ်အပေါ်ဆိုကိုလည်းလှုပ်ရှားပေါ့ဟုတ်ကဲ့ဆရာလှုပ်ရှားလိုက်တော့တကူလုံးရှိတဲ့သွေးကြောတွေလေကြောတွေကပြေးပြီးပွင့်ပြီးတော့နှံ့သွားတာပေါ့ဟုတ်ကဲ့ဆရာတော့အလကားနေထိုင်နေလို့ရက်ခေါ်ကလေးပြောကလေးတွေပြောပြောချူမိုင်ကတယ်လို့ကမယ်ဟာပြီးရင်1 2 3 4 5 1 2 3 4 5 1 2 3အလှူရှားပြီးမယ်ဆိုလို့ရှိရင်တိတ်ကောင်းပါတယ်လေ။လေ့ကျင့်ရတာပေါ့။ဟုတ်။နော်အဲ့လိုလုပ်သလိုအောက်၆ကလေးချီမာလေးတွေကိုလည်းပဲ။ကွေးလိုက်ဆန်းလိုက်၆ချီချောင်းလေးလေ။ဟာ။ကွေးလိုက်ဆန်းလုံးမယ်။ချီချင်းဝင်ရှိတယ်မလား။ဟာ။ဖဏောင်လေးထောက်ပြီးတော့ချီပြားကိုရှေ့ဆန်းထုတ်လိုက်။နောက်ကိုပြန်ကောလိုက်။ကောလိုက်ဟုတ်ကဲ့။ရှေ့ဆန်းထုတ်လိုက်နောက်ကိုပြန်ကောလိုက်။အဲတစ်ချိန်တစ်ချိန်ကို15တကြောတကြော15ချိန်အချိန်နဲ့စေလောက်လုတ်ပေးရင်အဲ့ဒါလွယ်လွယ်လေးသက်သာပါပါလို့ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးနောက်ခေါင်းအုံးမြင့်မြင့်မအုံးမအေးပါနဲ့လို့ဟုတ်ကဲ့ပါဆရာကြီးမှုရမယ်တိုက်ရိုက်မအေးပါနဲ့မှုရပေါ်မှာတင်ပြပြလေးခင်အေးပါလို့ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးအားလုံးစာဝနာခင်ပြရှင်းကြပါစီဗျာ